ကျွန်တော်အရင်ဆွတ်တတ်ကြပါဆိုနော်တင်းလုံးဒီဤလောကကြီးအလင်းဖြစ်ကြ၏တောင်ထိတ်နိုင်တည်သောမြို့ကိုမပွေနိုင်16ကျွန်တော်ကြားအကြောင်းကိုကျွန်တော်ကြော်လိုက်မယ်16ကိုဖတ်မယ်ချုံနီးသူသူတပါးတို့တင်းလုံးကောင်းသောအချင်းကိုငင်၍ကောင်းကင်ဘုံနဲ့ရှိတော်မူသောတင်းတွေအဘဤဂုံတော်ကိုချီးမွမ်းစေခြင်းများသူတပါးရှိ၌တင်းတို့အလင်းကိုလင်းစင်ကြတော်ရောက်တိုင်းစီကြပြန်ရှင်ကောင်းကြည့်ပါစေ။ပြီးခဲ့တဲ့အတွက်ကျွန်တော်တို့ကြောဖြစ်တဲ့အရာလေးနဲ့ကျွန်တော်ချိတ်ဆက်ပြီးတော့ကျွန်တော်စဉ်းစားခေါ်ယူလို့တပိတ်ခေါ်ခြင်းနဲ့ပြီးခဲ့တဲ့အတွက်ကျွန်တော်တို့ရှင်ရောင်းခရစ်ဝင်ကျမ်းခန်းကြီးရှစ်အပိုင်းနဲ့ဆက်နဲ့ကိုကျွန်တော်အချိန်ပြုပြီးတော့ပြောသွားတာခေါ်အားယူကြတယ်။အဲမှာနေရောင်ကလည်းနာနဲ့နေရောင်ထွန်းပေါက်လာတဲ့အချိန်မှာခရစ်တော်ကသူ့ကိုယ်သူထိုထွန်းပေါက်လာသောနေမင်းကဲ့သို့ပြောလာတယ်နာဂာဒီလောကရဲ့အရှင်ဖြစ်တယ်လို့သူပြောလာတယ်။နေရာကိုတွေ့တဲ့အခါမှာတခြားမဟုတ်ဘူးငါကိုယ်နဲ့ကဒီလောကရဲ့အရှင်ဖြစ်တယ်။ဒီလောကတကယ်လဲငါနောက်တော့လိုက်တယ်ဆိုရင်မောင်မိုက်ဆိုတော့ဒီလောကမှာရှိရတော့မောင်မိုက်မှာဝါလာချက်ဆိုတော့ရှိရတော့အသေးရဲ့အရှင်ကိုရမယ်လို့ပြောသွားတာဖြစ်တယ်။နောက်တစ်မျိုးဆိုရင်ကျွန်တော်ပြီးခဲ့တာပြောတာပါလေ။ဒီလောကတက်တာမှာတကယ်ပဲနေမင်းကြီးကစัจ java လာရဲ့အလဲဘူမှာရှိပြီးတော့ကဘာတခြားကျေလာတယ်အဲ့ဒီနေကိုလည်းဘဟုပြုပြောလည်းပတ်တကယ်တော့ငါကတင်လို့ဘဝရဲ့အလဲဘဟုအချက်အချာရှိပြီးတော့တင်လို့ကငါကိုဝိုင်းရံပြီးတော့အသက်ရှင်ကြမယ်တွာလာကြမယ်ဆိုရင်ဘယ်တော့မှတင်လို့တတမှာမောင်မိုက်ချင်းဆိုမှရှိရဘူးအမောင်ထဲမှာစံတော်ဝါးနဲ့တွာပြီးတော့ခလို့တိုက်တာလဲကြတာဘဝမှာရှိတော့ခရစ်တော်ကပြောနေခြင်းဖြစ်တယ်နောက်တော့ငါပြောနေစေကိုကို self center မှာလို့နေတော့ဖယားကိုပဲဘဝရဲ့အလဲဘဟုမှာထားပါအဲ့ဒီလိုဆိုရင်ဒီကဲပတ်ကျွန်တော်ခိုင်းနေတာပါပဲရာသီဥတုလို့မုံကိုကိုဖြစ်စေသောအရာများအေးဆက်နေသောအရာများကပွင့်လာမယ်အလင်းဆိုတာကတင်းရဲ့အတ္တတာကျွန်တော်ရဲ့အတ္တတာအသိရဲ့အတ္တတာမှာအလင်းကဝင်ရောက်လာမှာဖြစ်တယ်အေးဆက်ခြင်းနေရာမှာနွေးထွေးခြင်းဆိုတာကဝင်ရောက်လာမှာဖြစ်တယ်ရာသီဥတ္တကပင်ကျွန်တော်ဆိုင်တစ်အများကပြောတယ်ရာသီဥတ္တကလူတစ်ခုရဲ့စိတ်ရှည်ခြင်းစိတ်တူခြင်းနောက်ဆုံး personality ကိုပင်ပြောင်းနိုင်တယ်ဆိုရင်အဲ့ရှင်ရာကူချန်ခန်တီရှစ်အရာကျွန်တော်တို့ပြီးခဲ့ပါတော့ပါလဲဆိုခရစ်တော်ဆိုတော့အလင်းကကျွန်တော်ရဲ့အတ္တကိုလုံးဝပြောင်းနိုင်ပေးနိုင်တယ်ဘာမှမဟုတ်တဲ့ရာသီဥတ္တကပင်ဒီတဲ့စိတ်ရှည်ခြင်းစိတ်တူခြင်းဤခံခြင်းအစစရဲ့လူတွေဘဝကိုကြောင်းနေရဆိုရင်အရာခသိရဲ့အရှင်ယာတုတကိုဖန်ဆင်းသောအရှင်စัจ java ရှိရှိတများကိုဖန်ဆင်းသောအရှင်ကကျွန်တော်ကျမတို့ရဲ့ဘဝမှောင်နေသောအရာကိုအလင်းနဲ့လဲပေးနိုင်သောအရှင်ဖရာဖြစ်တယ်။အာနေသောအရာကိုအားရှိခြင်းခွန်အားတစ်ဖြစ်ပေးနိုင်သောဖရာဖြစ်ပါတယ်။အဲ့ဒီဖရာကဒီနေ့ကျွန်တော်ဖတ်လိုက်တဲ့မာထဲခန်းကြီး9ရောက်တဲ့အခါဘယ်လိုပြောလဲဆိုတော့ငါကဤလောကရဲ့အလင်းဖြစ်တယ်လို့ပြောသောဖခင်ကတပည့်တော်တွေဖက်ကိုဖဲလိုက်တော့ပင်လုံးကဤလောကရဲ့အလင်းဖြစ်တယ်သူကိုစင်တာလို့ပြောသူကိုအယုံဆိုင်နေခြင်းပါမဟုတ်ဘူးနေလုံးကငါဆင်းနေလာတဲ့အလင်းကိုပဲ receive လက်ခံရမယ့်သူတွေပဲမဟုတ်ဘူးအလင်းကိုထပ်ပြီးတော့လွှဲရအောင်မဲ့သူများဖြစ်တယ်အလင်းကိုလွှဲရမယ့်သူများဖြစ်တယ်ဒီနေရာမှာဒီကုကအမြဲတမ်းဆက်ဆက်တယ်ခရစ်တော်ဆိုသောလောကရဲ့အလင်းကိုရရှိမှပါမယ်။ကိုကပြန်ပြီးတော့သူတပားအတွက်လောကရဲ့အလင်းဖြစ်ပါမယ်လို့ဖြစ်တယ်။ဒီနခုကအမြဲတမ်းဆက်ဆက်တယ်။တခါတရံမှာကျွန်တော်ကခရစ်တော်ဆိုသောလောကအလင်းနဲ့ဆက်ဆက်မှုဆက်သွယ်မှုစကားပြောခြင်းပွားလာခြင်းအာနေသောအခါမှာဒီဘက်ကလောကအလင်းလုံးကိုကျွန်တော်တို့သွားတဲ့အခါမှာလှူရှားတဲ့အခါမှာပို့ဝရမှာအာနေသောအဲ့တော့ဒီဘက်ကိုလောကအလင်းနဲ့အသက်ရှင်ဖို့အတွက်မှဓမ္မအရေးကြီးတာကဖိခဲ့ပတ်ကျွန်တော်ပြောတယ်။ဖယားခရစ်တော်ကိုလောကအလင်းဖြစ်တဲ့ကြောင့်ဝန်ခံခြင်းဖြစ်ထိုအလင်းရဲ့မိမောင်းထိုးခြင်းအောက်မှာသွားလာလို့ရှာဖို့အမှန်အရေးကြီးတယ်။ထိုမှတာလည်းဒီနေ့ခရစ်တော်ပြောတယ်။သင်တို့ကဒီလောကအလင်းတွေဖြစ်တယ်။အလင်းကိုရရှိတဲ့လူတွေတတ်တပံမဟုတ်ဘူး။ခိုးတော့သင်တို့ကဲတော့ပဲအမောင်းထဲမှာသွားလာတော့အမောင်ထဲမှာကျန်လည်ပြီးတော့ကြော်ပါနေတော့သူကြော်ပွင့်နေတော့သူများအတွက်အလင်းကိုထွန်းနေပြီးတော့သူများဖြစ်ရမယ်လို့ခရစ်တော်ကစေခိုင်းခြင်းဖြစ်တယ်
အဲ့တော့ကျွန်တော်တို့ဒီနှစ်အသင်းတော်ရဲ့ theme ကဘာလဲဆို rebuilding ကြာလေဒီဆောက်ဖို့အားလုံးချင်းကြံနာဖို့ပြန်တော့ခေါ်အားရှိလာဖို့ဒီဆောက်လာလို့ဖြစ်တဲ့အခါမှာပစ်ပေးခံခြင်းအချင်းချင်းအလင်းတွေနဲ့လက်ပေးခံခြင်းကျွန်တော်ပြန်ပြီးတော့ rebuild ဖို့မှတ်မှတ်လိုပါတယ်ပစ်ပေးခံခြင်းလို့ပြောတဲ့အခါမှာမျက်မြင်အားဖြင့် actually practical living နေ့စဉ်တဲ့အသက်တာအားဖြင့်သိရှိခြင်းမှတ်မှတ်လိုချင်တယ်ဒီနေ့အပေါ်တွင်မှကျွန်တော်တွားတော့အရာစစ်စစ်ဆောင်တော့အရာမျိုးကြည့်လိုက်တဲ့အခါကျွန်တော်တတ်နိုင်တော့ပါဝင်ပြီးတော့အလင်းကိုကျွန်တော်ပေးနေကြတယ်အမှန်တမ်းတော့ခွင့်ရရတယ်စားစရာရှိနေတဲ့တဘာကိုကျွန်တော်အချင်းချင်းပေးဝေကြတယ်ပြဝေကြတယ်ရှိတဲ့ဟာလေးခရီးသွားတယ်ဆိုရင်ကျွန်တော်ပြန်အချင်းချင်းပြန် share ကြတယ်ဒီလိုပြောလိုက်တော့မှတ်တော့လေစင်ကာပူကနေမဟုတ်ဘူးယူလာခဲ့ပါလို့ပြောတဲ့သဘောတော့မဟုတ်ဘူးနော်လည်းမလို့ဆိုလဲဆိုတော့မဆိုဘူးပါလေ။ကျုံတော့ကျွန်တော်အချင်းချင်းမေတ္တာပြကြတာရှိတဲ့အားလေးကိုကျွန်တော်တတ်နိုင်တော့မေတ္တာပြကြတာလူသားဖြစ်တဲ့အတွက်တစ်ခါတည်းမှတော့အားနဲ့ချက်ရှိကောင်းရှိနေ။ဒါပေမဲ့ကျွန်တော် visibly မြင်တွေ့လို့ရအောင်ပုံသက်တည်ကြိုးစားလို့ကျွန်တော်အသက်ရှင်ကြရဲပေါ်လာကြတယ်။ဒါပေမဲ့မတမ်းမတော့လေတစ်ခုအားနဲ့တော့ဘာလဲဆိုတော့ verbally နှုတ်အားဖြင့်တက်တေခံခြင်းမှာနည်းနည်းလေးအားလည်းနေတယ်လို့ကျွန်တော်ထင်တယ်။ဥမာဆိုပါစို့ကျွန်တော်တက်တေခံတဲ့အစီအစဉ်ဖွင့်လိုက်တိုင်းမှာတက်တေခံတဲ့သူထွက်လာတာ။ဟာဘယ်လိုလဲပေါ့နော်။တစ်ချက်ကတော့ဆိုရဲအားရပါရဆိုရင်နေရဒိုက်တာဖရာရဲ့ခြေစွပ်တော့ပိုရှန်နေတယ်။ရှန်လို့လောက်တာတော့မသိတော့ကြောစရာမရှိတော့ဖြစ်သွားတယ်။တကယ်ရှန်နေဆိုကြောစရာကတော့ခုပြီးတော့ပွားပွားပေါ်လာမှာဖြစ်တယ်နော်။ဥမာဆိုပါစို့ကိုကယောဂကခုဆွဲတက်တယ်ဆိုရင်အဲ့ဒီယောဂကြောင့်ကိုကိုယ်တိုင်ကြုံလိုက်တဲ့အတွက်အဲ့ဒီယောဂကြောင့်ပြောရမယ်အရာတာရှိတာပဲယောဂကြောင့်ပြောတော့မသိဒါပေမဲ့ယောဂကိုဘယ်လိုခံလိုက်ရတယ်ဘယ်လိုဖြစ်သွားတယ်ကိုယ်တော့ဘယ်လိုဖြစ်တယ်ကြောလိုက်ရတယ်နော်ပြည်တော်ကြားတဲ့အချက်ကျွန်တော်ပြောတတ်တယ်ဘာလဲဆိုတော့ကိုယ်တိုင်ကြုံရတာကိုကိုယ်ကြုံရတာအဲ့တော့ကျွန်တော်ဒီနေ့ထုတ်တည်ခံခြင်း verbally နှုတ်အားဖြင့်တည်ခံခြင်းအကြောင်းကျွန်တော်အနည်းငယ်လေးပြောကြဖို့ဖြစ်တယ်ဘာဖြစ်လို့ထိုကဲလို့လောကရဲ့အလင်းအနေနဲ့တည်တည်ခံခြင်းဘလို့ကြည့်ရင်မကြောက်ရေးပါလို့ဆိုတော့ခရစ်တော်ကပြောတယ်သင်တို့ကလောကအလင်းဖြစ်တယ်အလင်းပေါင်ထိတ်မှရှိတဲ့မြို့ကဲလို့ထိုအလင်းကိုလင်းရမယ်လင်းရမယ်အလင်းရှိပြီဆိုကြတဲ့ကလင်းရမှာကိုယ်တမဟုတ်ပါဘူးဘသူကလည်းဆိုတော့သူခုနပြောတယ်ခရစ်တော်ကငါကလောကလင်းဖြစ်တယ်လို့ပြောတယ်အလင်းရှင်ကိုသူတပါးနဲ့ကိုယ်အတွက်ထွန်းလင်းပေးရမှာဖြစ်တယ်အပိုင်းရဲ့ဆက်ချောင်းကိုပြတ်တော့ပြောတယ်။တင်းတို့ရဲ့ကောင်းသောအချင်းကိုမြင်ယူတယ်။ကောင်းကင်ဘုံ၌ရှိသောတင်းတို့ရဲ့အဖအရဂုံကိုချီးမွမ်းစေခြင်းဟာအဲ့ဒီရည်ရွယ်ချက်ဖြစ်ပါလေ။အဲ့ဒီရည်ရွယ်ချက်ဖြစ်တယ်။ယောဟန်ခရစ်တော်ကခံခြင်းတဲ့ကျွန်တော်ဖတ်တဲ့အခါလူတယောက်အကြောင်းရည်လာတယ်ကျွန်တော်တွေ့ရတယ်။အဲ့ဒီလူအကြောင်းကို introduction အနေနဲ့ဘယ်လိုရည်လဲဆိုတော့ထိုသူကတဲ့သူ့နာမကယောဟန်ရှိသူကဖျားသခင်စေလွတ်လိုက်တော့သူဖြစ်တယ်လူအပေါင်းတို့ကဖျားကိုယုံကြည်ပြီးတော့ကယ်တင်ခြင်းရဖို့သူကတက်တေခံနေတာဖြစ်တယ်အဲ့ဒီယောဟန်ကိုကြံခံကြည့်တဲ့ပိုင်းရှင်ရောက်တဲ့အခါမှာသူပြောလဲဆိုဒါမဲ့အဲ့ဒီတက်တေခံနေတဲ့ယောဟန်ဆိုတော့ပုဂ္ဂိုလ်ကလည်းသူတော့အလင်းမဟုတ်ဘူးအလင်းအကြောင်းကိုတက်တေခံနေတော့သူဖြစ်တယ်လို့ပြောတယ်နောက်တစ်မျိုးပြောမယ်ဆိုရင်အဲ့ဒီနေချင်းစရာယောဟန်ကသူ့ကိုဆေလွတ်လိုက်တော့အချက်ကဖယားကိုတက်တေခံနေခြင်းဖြစ်တယ်။သူ့အကြောင်းကိုသူတက်တေခံနေခြင်းမဟုတ်ဘူး။သူ့ကိုသူ focus ထားနေခြင်းမဟုတ်ဘူး။သူ့ဘုံကိုသူပေါ်နေခြင်းမဟုတ်ဘူး။ဒါကလည်းမာကျွန်တော်တို့တက်တေခံတယ်လို့ပြောတဲ့ခါမှာ confuse ဖြစ်တတ်တယ်တက်တေခံတဲ့ခါမှာ။ဖယားရဲ့ကောင်းမြတ်ခြင်းအကြောင်းကြောင့်ပြောဖို့ဖြစ်ပေါ်နေတဲ့ခါမှာကိုယ့်ဘုံကိုပေါ်တကယ်တော့ဖြစ်ဖြစ်တတ်တယ်။ထိုခါမှာလည်းတချို့ကဟာဘလို့လဲတတိခံတာဆိုတာဖြစ်ကျွန်တော်ပြောစရာလည်းဖြစ်တယ်ဒါပေမဲ့မဟုတ်ပါဘူးတတိခံတော့အခါမှာအလင်းလောကရဲ့အလင်းအနေနဲ့တက်ရှင်တော့အခါမှာကိုယ်ကုန်ကိုပေါ်ဖို့ကိုယ့်ရဲ့ကောင်းမြတ်ခြင်းအကြောင်းကိုပြောဖို့ကိုယ့်ကိုကျွန်တော်တို့အတ္တကိုအမောင်ထဲပြီးအလင်းကိုခေါ်ဆောင်သွားသောအလင်းရှင်အကြောင်းကိုတတိခံနေခြင်းဖြစ်တယ်စင်တာကဘဟုကထိုအလင်းရှင်အင်္ဂလိပ်လိုဆိုတော့ the lightof the world, L-I-G, capital L, ဖြစ်တယ်။ကျွန်တော်တို့ဒီကအချိန်မှာခ
ခရစ်တော်ကပြောသင်တို့ကလောကလေးလို့ပြောတဲ့အခါမှာ small letter l ဖြစ်တယ်အဲ့ဒီကတော့ confuse မဖြစ်ဖို့အတွက်တန်ခါရေးကြည့်တယ် capital l ကခရစ်တော်ကိုပြောခြင်းဖြစ်တယ်ခရစ်တော်ကကျွန်တော်ကိုသင်တို့ကလောကလေးဖြစ်တယ်လို့ပြောတဲ့အခါမှာ small letter l ဖြစ်တယ်အဲ့တော့ကျွန်တော်တို့အတက်တည်ခံတော့အခါမှာအလင်းအနေနဲ့တက်တည်ခံတဲ့အခါမှာဒီ small letter l ဖြစ်တဲ့ကျွန်တော်ကိုချုံမယ်ဆရာမဆရာဘယ်အောင်ဆက်တည်ခံချက်က small letter l ပဲဖြစ်တယ်။အဲဒီ small letter တော့အာမေသောတော့မစွန်ရင်တော့ l က capital l ဖြစ်တဲ့လောကရဲ့အလင်း the light of the world ခရစ်တော်အကြောင်းတည်ခံခြင်းဖြစ်တယ်။လူတွေထိုဘုရားကိုမြင်ဖို့အတွက်ကျွန်တော်တည်ခံခြင်းဖြစ်ပါတယ်။ဒုတိယအချက်ပိုင်းမှာမှရှိတာဘာလဲဆိုတော့အချက်ကအလင်းရှင်ကိုမြင်ဖို့အတွက်ဘုံဘယ်နဲ့ကျွန်တော် community အတွင်းမှာလည်းကျောင်းအချင်းချင်းတွေမှာလည်းခွန်အားပေးကြဖို့တမန်ကြီးကြီးတယ်ကျွန်တော်တို့မြင့်တွေအကြောင်းလေးလာတဲ့ပညာရှင်တော်ဘယ်လိုပြောကြလဲဆိုတော့အဲ့ဒီမြင့်တွေကတော့ရှိရနော်ဆောင်းခုမြင့်တို့ရှိရနော်တဏှာပြီးတဏှာရာတိပုထုလိုက်တို့ခရီးဝေးကိုပြန်လမ်းကြတယ်သမုတ်ပြတ်ကခုဘက်ကလေ ocean across ocean ပေါ့သမုတ်ပြတ်ကခုကနေအခြားတစ်ဖက်ကဝေးချူတို့ခရီးသွားကြတယ်ပြန်လမ်းတော့ကြတယ်ရေချီရမြင့်ညာအုံးလိုက်ချင်းကိုပြန်လမ်းတော့ကြတယ်အဲ့မှာတို့ကဘာလို့ဒီမြက်လေးတွေကသူတို့ခွန်အားနဲ့ဆိုဘယ်တော့မှပြောဆရာမရှိပေမဲ့သမုတ်ပြမျိုးဖြတ်ပြီးတော့ဝေးကိုပြန်နိုင်တယ်လေတို့လေ့လာတဲ့အခါမှာထောက်ပြဆရာသင်ခန်းစာရေးဆရာမြောင်များစွာရှိတယ်။အဲ့ဒီမှာနှစ်ချက်ပရမတ်တစ်ချက်ကဘာလဲဆိုသူတို့ကခေါင်းဆောင်ရှိတယ်။ခေါင်းဆောင်ရှိတယ်။ထိုခေါင်းဆောင်ရဲ့နောက်ကိုသူတို့လိုက်သွားကြတယ်တစ်ချိန်မှာပဲခေါင်းဆောင်ပင်ပန်းပြီးဆိုရင်နောက်တစ်ယောက်ကလဲလိုက်ပြန်ရလေအဲ့တော့တယောက်တည်းကအချိန်လုံးတွားနေတာမဟုတ်ပဲနဲ့တယောက်မောတဲ့ခါတော့တယောက်ကနေရလေပြီးတော့ဥဆောင်ပြီးတော့ပြန်နှမ်းသွားတယ်။နောက်တစ်ချက်ကဘာလဲဆိုတော့အဲ့လိုအကောင်ငယ်လေးတွေဖြစ်ပေမဲ့သမုတ်ပြောင်းဖြတ်ကျော်ပြီးတနည်းအားဖြင့်တနည်းအားသူတို့တွားနိုင်မှချက်ကြောင်းတော့ပြန်တန်းတဲ့အခါသူတို့အတန်ပေးကြတယ်။မြန်မာလိုဆိုရင်ညာတန်ပြီးပေးကြတယ်ပေါ့နော်။အတန်တွေထုတ်လို့ပြီးတော့ပြန်တန်းတဲ့အခါမှာအချင်းချင်းကိုချီပြီးတော့တယောက်အပန်းကိုတယောက်ချားပြီးတော့ခေါ်အားရတယ်။အဲ့ဒီအားဖြင့်သူရဲ့စိတ်တက်ကအဆုပစီဖြစ်လာပြီးတော့လူရာကိုအားလုံးတယောက်မှချင်တကောင်မှမချမ်းဘူးသွားနိုင်တယ်ပြောပါတယ်။ဒီနေ့ထိုတက်တည်ခံခြင်းကြောင့်ပြောနေတဲ့အကြောင်းအရာကလည်းတယောက်ကိုတယောက်ခေါ်အားပေးနေလို့ဖြစ်တယ်။ကြောက်တဲ့ခါပြန်မှာကိုတယောက်တည်းပဲအိမ်ထဲမှာရှိတဲ့အခါမှာကိုတယောက်တည်းပဲအလုံးမှာခါပြန်ကိုယ်တယောက်ချက်ပဲကိုဘွားကိုတွေးတဲ့အခါမှာအားငယ်တဲ့အချိန်ရှိတယ်။ဟာငါတယောက်ထဲမှာဒီလူဘွားမျိုးရင်ဆိုင်ရတာ။ငါဘယ်မှမတည်ဘူး။ထွက်ပေါက်မရှိလို့ခံစားရတဲ့အချိန်တွေ၊စိုးရင်ညွန်သွားတဲ့အချိန်တွေရှိတတ်တယ်။ကျွန်တော်တငင်ချင်းပြောင်းရှိတယ်။သူ့ဖေကတခါတော့ယောဂတစ်မျိုးရလိုက်တယ်။အဲဒါသူ့ဖေကစိတ်ကအကြီးကျယ်ရပြီးတော့အပြင်းနဲ့မသွားချင်ဘူး။ဘယ်မှာလဲမသွားချင်ဘူး၊သူ့မင်းမနဲ့တည်းစကားမပြောချင်ဘူး။အာမင်။တတိယတော့သူ့ဖေကအပြင်ထွက်ပြီးတဲ့အခါမှာလက်ဖေးလေးဆိုင်မိတ်ဆွေတွေနဲ့တွားထိုင်ပြီးတော့စကားပြောကြတယ်။အဲ့မှာသူကသူ့ယောဂအကြောင်းကိုပြောဖြစ်တယ်။ပြောဖြစ်တဲ့အခါကျတော့ဟာအဲ့အကြောင်းကြတော့သူ့မိတ်ဆွေတွေသူနဲ့သူထိုင်တဲ့မိတ်ဆွေတွေကကြောကြတယ်။ငါလည်းအဲ့လိုဖြစ်ဘူးလေ။ငါတော့လည်းအဲ့လိုဖြစ်တယ်။ဒါပေမဲ့ဘယ်သူကလဲဘယ်လိုသက်သာလာလဲ။ဘုဆိုငါလည်းအခုရှိတုံးပဲဆက်တော့ဖြစ်သူရဲ့ခံရတဲ့ကြုံရတဲ့ကြောင့်အကြောင်းလေးဝေပြောကြတယ်ဝေငားတဲ့အခါမှာအပြန်ကြတော့တဲ့ကျွန်တော်တကယ်ချမ်းရဖေးရအိမ်ပြန်တဲ့ခါကျတော့ဟမ်ငါပြတ်ထဲပဲလားလို့ပါငါချက်ကိုဆိုရဲလို့အများကြီးပဲတူတော့တူတော့တော်လေးအားရပါတယ်ဘာလဲဆိုတော့သူတယောက်ချင်းမဟုတ်မှန်းကိုမိစေရအဖြစ်ကိုတိလာတဲ့အခါမှာအော်ဒါလူတိုင်းကြုံတဲ့ကိစ္စပဲငါပဲမဟုတ်ဘူးသူများလည်းဖြတ်တန်းပြီးဖြစ်တယ်ဒါကြောင့်ရှင်ဘောတော်ကလို့ပြောတယ်ကျွန်တော်ကြုံရတော့ဒုက္ခဆင်းရဲကသူတစ်ပါးနဲ့ကြုံပြီးသားမျိုးဖြစ်တယ်လို့ရှင်ဘောတော်ကပြောနေခြင်းဖြစ်တယ်အခုလည်းကျွန်တော်တို့အချင်းချင်းတည်တည်ခံခြင်းနဲ့တဏှာအရင်ကြီးရတာအာနေချက်ဆိုရင်လည်းကိုယ်ပဲကိုယ်မှာပဲထိုပြီးထိုကဲ့သို့အာနေချက်ရှိတာမဟုတ်ဘူးจิตနာဆိုရင်ကိုယ်ပဲထိုကဲ့သို့ရင်ဆိုင်ခဲ့တာမဟုတ်ဘူးသူတစ်ပါးလူလေသူမိသူဟာနဲ့ကြော်ဖြစ်ခဲ့တယ်ဆိုတော့ကျွန်တော်အချင်းချင်းခွန်အားပေးကြဖို့ခွန်အားယူကြဖို့အမတ်တဏှာအရင်ကြီးတခါကျွန်တော်အတ္တတာမှာမှာဘဝအကြောင်းနဲ့ဖြစ်ဖို့ဘုရားရှင်ကျွန်တော်ခေါ်တယ်ပထမတော့
အမှုတော်ဆောင်ဆရာတင်တော်ဆရာများအဖြစ်ဘုရားကျွန်တော်ကိုခေါ်တဲ့အခါမှာကျွန်တော်တွေ့အမှန်မှခင်ခဲတယ်ဘောလဲဆိုတော့ကျွန်တော်လက်တွဲလိုအပ်မဲ့အမှုတော်ဆောင်ဆရာတွေကတကယ်ဒိတ်ဒိတ်ချဲတယ်ဖြစ်တယ်ဝါရလည်းကျွန်တော်အဖေရဲ့ဝါကဲတူဖြစ်တဲ့အခါမှာကျွန်တော်တွေ့ဟုတ်ကဲ့ဖြစ်ဖို့အတွက်အမှုတော်ဆောင်ခြင်းကိုခြေလမ်းဆက်လမ်းဖို့အတွက်လည်းခဲရတယ်အဲ့ဒီချင်းကျွန်တော်ပါအကြောင်းပြပါမယ်ဆိုတော့ကျွန်တော်ဟိုနှုတ်ကပတ်တော်ကျမ်းစာဆက်တင်ခြင်းနဲ့အတွက်အင်္ဂလိပ်စာလေ့လာခြင်းနဲ့အတွက်ကျွန်တော်လောလောဆယ်တော့မပါဘရစီနေအောင်ဆိုကျွန်တော်အကြောင်းပြတယ်ဒါလည်းအမှန်တရားပဲကျွန်တော်တကယ်လည်းအင်္ဂလိပ်စာတော့ကျင်းစင်တယ်ထော်ဖော်လေးလေ့လာနေနာမည်ကျွန်တော်ကိုကျွန်တော်အဒွင်းစစ်ကိုကျွန်တော်အဒွင်းစစ်ကိုကျွန်တော်ပြန်ဖတ်တဲ့အခါမှာပြန်စင်ခြင်းတဲ့အခါမှာတကယ် root cause ကဘာလဲဆိုတော့ inferiority တခုရှိတယ်သူဒိတ်ကျင်းဆရာကြီးနဲ့ရင်ပေါင်းပြီးတော့အထူးလို့မှုတော်မြတ်မှာပေါင်းဖို့ကိုကိုကိုမရှင်သေးဘူးကိုကိုကို confidence မရှိဘူးကြောက်လန့်လို့ရှိတယ်သူတို့ရဲ့အရှင်ဘုရားအမတန်မှကြီးရဲ့ခံဒါပေမဲ့အဲ့ဒီတနည်းတော့ကိုကျွန်တော်မပါဖြစ်ပဲနဲ့ကျန်တဲ့ junior ဆရာကအသက်တာတွေသူတို့မှုတော်ဆောင်ခြင်းတွေပေါင်းချက်ကျွန်တော်ကြီးရဲ့ခံကျွန်တော်ခွန်အားရတယ်ဟာဒီဆရာလေးအမှုတော်ဆောင်မှာပါနေတာငါဒီဆရာလာလဲစက္ကန့်နေတာပဲဟိုဒီဆရာကိုလည်းဘုရားအသုံးပြုတာပဲဒါဆိုရင်ကျွန်တော်ကိုလည်းဘုရားအသုံးပြုနိုင်ပါမယ်ကျွန်တော်အားဖြင့်လည်းဘုရားအလုံးလုံးပါပဲဒီဆရာကိုဘုရားကအသုံးပြုတယ်ဆိုကျွန်တော်ကိုလည်းဘုရားလူတဲ့ညာတနည်းအရမှာအသုံးပြုမှာပဲဆိုတော့ confidence ကျွန်တော်ရလာတယ် confidence ကျွန်တော်ရလာတယ်ဒီမှာကျွန်တော်ဆိုရင်းကပါပဲဆိုတော့ကျွန်တော်တခါပြန်မှာအာမေရေလို့ပြောတော့အရာငါပင်ရင်ကျွန်တော်အမှုတော်မြတ်တဲ့စက်ကတော့အခါမှာသူတပါအတွက်ခွန်အားယူစရာဖြစ်တာသူတပါအတွက်အိုးသူ့ကိုလည်းဘုရားကောင်းချီးပေးရဆိုကျွန်မကိုလည်းကျွန်တော်ကိုလည်းကောင်းချီးပေးနိုင်တာပဲသူ့ကိုလည်းဘုရားအသုံးပြုရဆိုရင်ကျွန်တော်တို့မိသားစုကိုလည်းဘုရားအသုံးပြုနိုင်တာပဲကျုပ်အချင်းချင်းအားဖြင့်ခွန်အားယူကြဖို့တည်ဆောက်ကြဖို့အမှန်တမ်းအရေးကြီးတာဖြစ်ပါတယ်တစ်ချိန်တည်းမှာတို့တတိခံတဲ့အခါမှာကျွန်တော် race ရှိရတယ်အရင်ဆုံးရတယ်ဘာလဲဆိုတော့တို့တတိခံတဲ့အခါမှာတစ်ဖက်ကဖခင်ရဲ့ကောင်းခြင်းချင်းကိုပြောတကယ်တော့တစ်ဖက်ကကျွန်တော်ရဲ့အားနည်းခြင်းကျွန်တော်ရဲ့ချုပ်ယွင်းခြင်းလားတစ်ခုခုလားဒုံတွဲပြုတ်ခေါ်ပြတတိခံကြရတော့ဘာလဲဆိုတော့ကိုမတတ်နိုင်တဲ့ဖက်ကိုဖခင်ကဘယ်လိုတတ်နိုင်ကြောင်းကိုဖြင့်ရှောင်းအောင်တတိခံရတဲ့အတွက်ဖခင်အကြောင်းပြောရင်းနဲ့တစ်ဖက်ကလည်းကိုယ့်ရဲ့မတတ်နိုင်တဲ့အကြောင်းကိုယ့်ရဲ့အားနည်းချက် weakness အကြောင်းပဲ expose လုပ်ရတယ်လေ။ပေါ်ပြရတဲ့အခါမှာအဲလိုတတိခံတဲ့အခါမှာလေအလင်းအနေနဲ့တရှင်တဲ့အခါမှာလေ weak stories ယူကြရတယ်။ weak ယူကြတယ်။နောက်တစ်မျိုးပြောမယ်ဆိုရင်ကိုယ့်ရဲ့ dark side ကိုယ့်ဘဝမှာကျွန်တော်ပညာရှင်များပြောတယ်လူတိုင်းမှာ bright side ရှိတကယ်လို့ပဲ dark side လည်းရှိတယ်ပေါ့နော်။အားကောင်းတဲ့ဖက်ရှိတယ်လို့အားနည်းတဲ့ဖက်လည်းရှိတယ်အဲ့တော့ကျွန်တော်ရဲ့အားနဲ့ချက်ကိုလည်းသူတပည့်ကလက်ဟာလာရတဲ့အချင်းရှိတယ်။ဒါပေမဲ့အဲ့လို risk ယူရချက်ယူရချက်ကဘာတွေ့လဲဆိုတော့ကျွန်တော်တို့ကိုအားနဲ့မင်တော်များနဲ့ကျွန်တော်ကိုကောင်းချီးပေးတော့ဖရားကိုမြင်ဖို့အတွက်ကျွန်တော်တို့ရဲ့အားနဲ့ချက်ကို risk ယူပြီးတော့လက်ဟာလာရခြင်းဖြစ်တယ်။အဲ့တော့ဖရားသူတပည့်မြင်ဖို့အတွက်ဆိုရင်ကျွန်တော်တို့ risk ယူဖို့လိုတော့အခါမှပင်ကြောင့် risk ယူရမှာဖြစ်ပါအာမင်ကျွန်တော်ရစ်စီရောက်မှာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ယဉ်ကျက်သောယုံကြည်သူယဉ်ကျက်သောဒါသမီးများမိသားစုများအနေနဲ့ထိုးမိမိယုံကြည်သူမိသားစုများရဲ့တည်တည်ငြိမ်ခြင်းမှာအားနည်းချက်များကိုအခွင့်အရေးနေရကျွန်တော်မယူကြဘူးထိုးအချက်ကိုယူပြီးတော့မထိုးနေမိကြဘူးတဲ့အတန်းမှာအရေးကြီးပါတယ်တခါပြန်တော့ကျွန်တော်မရှင်းကျက်တဲ့အခါမှာတော့ဆုံးတူကဖရဲရဲ့ကောင်းတဲ့ချင်းကိုပေါ်ပြတဲ့အခါမှာတည်တည်ခံတဲ့အခါမှာသူဖွာနဲ့ပြဲပါလာတော့အာနေချက်တပည့်ခင်ချင်းတို့သွားပြီးတော့အခွင့်အရေးနဲ့ထိုးနှစ်မိတက်တဲ့ခြေလေးရှိတယ်။ထိုးအရာနာကိုလည်းတပည့်ကရှောင်ကြဉ်ရမှာဖြစ်ပါတယ်။မတန်မှာအရေးကြီးတာဖြစ်တယ်။ Now အခုကဘာလဲဆိုတော့ကျွန်တော်တပည့်ခင်တော့အခါမှာနောက်တစ်မျိုးပေါ့လေ reflection စင်ဒီတပတ်အထူးမှဆိုတော့ဒီတပတ်အတွက်ကျွန်တော်စင်ဂျင်းလို့တွေ့ပြီးတော့အကြောင်းအရာတူတူလေးနဲ့ငါးမိနစ်လောက်ကျွန်တော်ပြောလို့ရပါတယ်အရှိအများကြီးမပြောဖြစ်ရင်လည်းကျွန်တော်တူတူလေးနဲ့ကျွန်တော်
ငါဒီဘက်ဖယားကျွန်တော်ကိုဘယ်လိုစကားပြောတယ်လဲဘယ်အရာကိုစင်ချင်းတယ်လဲဥမာဆိုပါဆိုကျွန်တော်အခုတက်တည်ခံမယ်ဆိုရင်ဒီတပတ်အတွင်းမှာကျွန်တော်အိမ်မှာလောမထင်းမှာပဲနဲ့ရေချိုးခန်းမှာဆိုပါဆိုရေချိုးခန်းမှာရေက block ဖြစ်သွားတယ် clock ပေါ့နော်ရေကပိတ်သွားတယ်ဘယ်လိုပဲလုံးမရတော့ဘူးဆက်သုံးလို့လည်းမရတော့ဘူးမတော်တော့ကလည်းမဖြစ်ဘူး clock ဖြစ်သွားတယ်အဲ့ဒီလမ်းပေါင်းဆိုတမန်နဲ့တော့တမန်နဲ့တခုလို့တမန်နဲ့တော့အချင်းကုန်သွားတယ်ညနေကျတော့ကြိုးစားရင်ကြိုးစားရင်တော့ပိုင်းတော့အဆင်ပြေသွားတယ်အဲ့ဒီဂျီဘလော့ဖြစ်သွားတာ clock ဖြစ်သွားတာကကျွန်တော်ကိုအများကြီးစကားပြောပါတယ်ဘာလို့လဲဆိုတော့ဒီအပိုင်းကျွန်တော်ကြားလိုက်တာကအဲ့ဒီဂျီက clock ဖြစ်သွားတာပဲဟုတ်ပဲနဲ့ကျွန်တော် message ခုနစတောင်းချင်းမှလည်းပါတယ်အမှန်တော့ရှိနေလေ blood clock circulation clock ဖြစ်တဲ့ခဏခဏအချင်းတယ်အော်ကျွန်တော်အတ္တမှာနေတခါတည်းရေစီးတာကပုံမှန်သွားပြရတဲ့အရာကိုလမ်းကြောင်းကိုပြော clock ဖြစ်တယ်ဆိုရင်ပြဿနာရန်တက်တယ်သွေးလည်ပတ်မဲ့လမ်းကြောင်းကိုအဆုံးပြရက clock ပိတ်လိုက်တယ်ဆိုရင်ပြဿနာအကြီးအကျယ်တက်တယ်ထိုနည်း၎င်းပဲကျွန်တော်အတ္တမှာကျွန်တော်ရဲ့အသွေးခေါ်မှာတဆုံးတစ်ခုက clock စီးတဲ့လမ်းကြောင်းကိုပိတ်လိုက်ပြီလေဆိုရင်ဘလောက်ထိအောင်ဆူဆူဝါးဝါးကျူးစရှိနိုင်တယ်လေ။ဒါဆိုကျွန်တော်ရဲ့လောကအမြင်သူတစ်ပါးကိုမြင်တဲ့အမြင်မှာတဆုံးတရားက block ပေါ်လုံးပြီလေဆိုရင်ဘလောက်ထိဖြစ်သွားနိုင်တယ်လေ။ဝိညာဉ်ကြီးရမှာလည်းထိုလိုလည်းကောင်းမှဖြစ်တယ်။ဖယားနဲ့ကိုယ့်ရဲ့ဆက်ဆံရေးမှာသွားလာခြင်းမှာတဆုံးတရားကအပြစ်တရားဆိုသောအရာမှာနမို့ဆိုလေအချက်ဆိုသောအရာမှာနမို့ဆိုလေကိုယ့်ရဲ့အားနေခြင်းကိုအကြောင်းပြုပြီးတော့အခွင့်အရေးရှိပြီးတော့ကျွန်တော်တို့ရှောင်တဲ့အခါမှာအခုခုမှ block ဖြစ်သွားမယ် clock ဖြစ်သွားမယ်ဆိုရင်ဘာဖြစ်သွားနိုင်မလဲကျွန်တော်အများကြီးစဉ်းကျင်နေတယ်ထိုနည်း၎င်းနဲ့ကျွန်တော်တက်တည်ခံတဲ့အခါမှာလည်းကျွန်တော်နေတဲ့ဘဝကျုံတဲ့အချက်တွေပေါ်ပေါ်နေပြီးတော့ဗမာနဲ့နမနဲ့၃မိနစ်အလုံးစုံ၅မိနစ်အချင်းချင်းခေါ်အားပေးလို့ရပါတယ်။မိမိစင်ချင်းတို့အကြောင်းကိုကျွန်တော်တို့ဝေငှကြလို့ဝေငှလို့ရပါတယ်။ထို့သောကျွန်တော်တက်တည်ခံတဲ့အခါမှာလည်းတစ်ခါတည်းမှာတချို့က detail အသေးစိတ်အရန်ကြောတဲ့ပုံစံရှိတတ်တယ်။အာအသေးစိတ်အရန်ကြောတဲ့အခါမှာနိုင်ဝဲလာတစ်ခါတည်းမှာတတော်များများရောက်တဲ့အခါမှာခကြီးဝေးဝေးရောက်သွားတယ်။ကျွန်တော်မိတ်ဆွေမြမဖျားတင်းတော်မှာဟိုပင်းထောက်တော်ပါဘောလေဟိုတုန်းကတခါတော့သူလည်းအမေရိကန်ကြောက်တယ်သူကဟိုတုန်းကဘယ်မှာနေခဲ့ဘူးလဲဆိုတော့ရှမ်းပြည်နမတူဘော်ဒဲမှာသူပြေးခဲ့အဲ့ဒီဘော်ဒဲမှာသူအလုံးလုံးဖူးတဲ့ခါမှာအဲ့ဒီအတွင်းချုံကပူတဲ့ကြောဆရာအကောင်းဆုံးဆိုပြီးပေါ့နော်ဝိညာဆရာကဲအတင်းတော့မဆင်းနေကြဘူးသာသနာပြုတဲ့အကြောင်းကိုလည်းလုပ်ကြောင်းလည်းဘယ်လိုပါသနာပြုကြမလဲလို့ပြောလိုက်တာ ਨੇ ကျွန်တော်နမတူဘော်ဒဲမှာနေတော့တော့ရန်ရစာချီတယ်မိလေးစကားမင်းရောက်တာအသာလေးပဲကဲဒါဆိုကျွန်တော်တို့ကြီးလို့ချင်းမွန်းချက်ဆစ်စင်တမုန်သူကြောင့်ဘလို့လို့ကြိုင်ကောင်းလဲဆင်းရဲကြပြန်တယ်ကျွန်တော်တို့နမတူဘော်တွင်မှာတော့အဲ့ဒီကောင်းစင်တဲ့ကိုရှောင်းလို့ရတယ်နေပေါင်းများကျုပ်ကစပြီးတော့ revision ပြန်လိုက်တဲ့အခါကျတခါတည်းကမှလည်းကျွန်တော်တက်တည်ခံတဲ့အခါမှာအရင်ကို detail ကြောင်းနေတဲ့အချိန်ရှိတတ်တယ်။ထို့အရာကိုကျွန်တော်မဖြစ်ဖို့တက်တယ်မှတ်မှတ်ရေးကြည့်တယ်။တစ်ဖက်ကလည်းအချို့ကျတော့လည်းတက်တည်ခံတဲ့အခါအရင်တူလုံးအားကြီးတယ်။ဆက်နေစကြောင်းလောက်လည်းပြီးသွားတော့အရင်တူလုံးတဲ့အခါမှာသူဘာပြောချင်တာလဲမသိသူဘာကြောက်ကြီးစွာချီးမွမ်းတာလဲဘာကြောက်တက်တည်ခံလဲခံချင်တာလဲ point ကိုကျွန်တော်မရဘူးဖြစ်တတ်တယ်။အဲ့တော့နားတော့လည်းလေအချက်နဲ့ဆုံးနေရအောင်အကြောင်းရင်းကိုနားလည်လို့ရအောင်ကျွန်တော်တို့ဒေချာတော့ key point တွေနဲ့ကျွန်တော်တို့တက်တည်ခံတဲ့အခါထည့်ပြဖို့လည်းဒီဘက်ကလိုအပ်တယ် detail ကြောင့်ချင်းကိုရှောင်ရမှာဖြစ်တယ်လို့အရန်တူလုံးအားချင်းကိုလည်းကျွန်တော်တို့ရှောင်ရမှာဖြစ်ပါတယ်နှမို့ဆိုတက်တည်လုံးခံသွားတယ်ပြောလို့ဘာလို့ပြောသွားတယ်ဒါပေမဲ့အောက်ကလူကနားထောင်တဲ့လူကခွန်အားရစရာမရှိဘူးလို့ဖြစ်တယ် generalize အရန်လုပ်တာကျွန်တော်ညီကောင်ချုပ်နေတဲ့ကျွန်တော်ပြောကြရအောင်ခရစ်တော်ကပြုမယ်ငါကလောကရဲ့အလင်းဖြစ်တယ်။ငါလိုက်ငါတော့သူ့လိုက်တော်သူကဘယ်တော့မှမောင်မိုက်ဆိုတော့မကြုံရဘူး။ဘယ်လိုဖြစ်စီချင်းပဝန်းချင်းမှနေတော်냐လေ။တကယ်ပဲစိတ်မှန်တော့ငါတို့လိုက်တော်သူဖြစ်ရင်သူသွားတော့လမ်းကမြန်မြန်အလင်းအောက်မှာပဲရှိရမယ်။
အလင်းအောက်မှာပဲရှိရတယ်။သူနှလုံးသားထဲမှာမောင်းမိုက်သွားအရာဒါဆိုင်ရှိခဲ့ရင်တော့ထိုးအရာကိုလောကအလင်းဖြစ်တဲ့ခရစ်တော်ရဲ့အလင်းအားဖြင့်အကုန်လုံးကဖယ်ရှားသွားလိမ့်မယ်လို့ခရစ်တော်ကပြောရင်းချင်းဖြစ်တယ်။တပတ်ကခရစ်တော်ကသူပဲလောကရဲ့အလင်းမဟုတ်တော့ဘဲနဲ့ capital L မဟုတ်ဘဲနဲ့သင်တို့လည်းယုံကြည်သူသင်တို့လည်းလောကရဲ့အလင်းများဖြစ်တယ်။ small letter L light of the world လောကရဲ့အလင်းများဖြစ်တယ်။ကိုယ့်ရဲ့အလင်းကိုဘယ်သူမှမိမိရဲ့အလင်းကိုအမှောင်မိုက်မှာပေါင်းစလားအောင်မှာဖုံးထားတာလို့ဘယ်သူမှလူမမြင်သူမဖြစ်မှာဘယ်သူမှအလင်းကိုမဖုံးပွဲထားဘူး။လူမြင်အောင်တက်တဲ့အလင်းနဲ့ဒီမှာဆိုတော့ကျွန်တော်အလင်းကိုထိတ်မှန်ကြောချိတ်ဆွဲထားထိုနည်း၎င်းသူတပားကိုအကျိုးပြုဖို့လို့မှာချိတ်ဆွဲထားတဲ့ဘက်ကိုပဲတင်လို့ရဲ့အလင်းကိုသူတပားမြင်ဖို့လို့မှာတက်တဲ့ခံပါလို့ပြောနေခြင်းဖြစ်တယ်။ထိုကဲ့သို့တက်တဲ့ခံခြင်းအားဖြင့်အလင်းရဲ့အကက်စစ်မှန်သောအရှင်ဖြစ်တဲ့ capital L ဖြစ်တဲ့ကောင်းကင်ရဲ့အဘကိုလူတွေမြင်လာမှာဖြစ်တယ်။တကယ်လို့တင်ကတင်ခံစားရှိတဲ့ကောင်းကြီးမင်္ဂလာကိုတက်တဲ့မခံဘူးမဝေမြဘူးတဲ့အတွေ့အကြုံကိုမပြောဘူးဆိုရင်တဲ့ကိုကောင်းချီးပေးတော်အရှင်တဲ့ကိုမြေကြီးရတဲ့မြေမော့ရတဲ့ချီးမြှောက်တော်အရှင်တဲ့ကိုဖြစ်ကနေရွေးလို့ပြီးတော့မထက်တန်ပဲဘုရားသားဖြစ်ရတော်ဘုကိုပေးတော်ဘုရားရဲ့မြတ်တော်ကိုလူတွေဘယ်လိုနားလဲဘယ်လိုမြင်တော့လဲနောက်တစ်ချက်ပါလေကိုကဲတို့အားနေတော်ဘုကိုကဲတို့စိတ်တကြနေတော်ဘုကိုကဲတို့ဒုက္ခပြဒနာရင်ဆိုင်နေရတော်ဘုညာအတွက်ခွန်အားဖြစ်စေဖို့လို့ကိုယ့်အတ္တကို reach ယူပြီးတော့ကျွန်တော်အလင်းအနေနဲ့တည်တည်ရန်ဖို့အမှန်တမ်းအရေးကြီးတာဖြစ်ပါတယ်။ဒီဓမ္မတစ်ချက်တစ်ခုရှိတယ်။အင်္ဂလိပ်လိုအရောလူလဲဆို we have a story to tell ဒါတော့လည်းမှတ်မှာဖြစ်တယ်။ပြောစရာဝတ္ထုရှိလူတိုင်းမှာပြောစရာဝတ္ထုရှိပါတယ်။ပြောစရာဝတ္ထုရှိတယ်။သူပြောတာနဲ့မပြောတာပဲရှိတယ်။လူတိုင်းမှာအလင်းရှိအလင်းရှိသူတပတ်တင်ခန်းရာစာယူစေသူတပတ်အားကြစေလူတိုင်းမှာအလင်းရှိတယ်။ထိုအလင်းကိုပြောစရာဝတ္ထုကိုပြောလို့ဖြစ်တယ်။ Chorus မှာဒီလိုပြောတယ်ဆိုတကယ်လို့ကျွန်တော်တွေကကိုယ့်ရဲ့အလင်းကိုပြောကြမယ်။ကိုယ့် story တွေကိုကိုယ့်ဝတ္ထုပုံပြင်ကိုပြောကြမယ်ဆိုရင် Chorus မှာမောင်မချင်းဒီအလင်းဖြစ်လေမည်နာမချင်းမူတဲ့လို့လေသူဘာကိုဝေညှလိုက်လဲ risk ယူပြီးတော့ကြောလိုက်လဲဆိုရင်လည်းမောင်မိုက်ဆိုတဲ့အရာကအလင်းနဲ့အတူကြောင်းသွားမှာဖြစ်တယ်။နာနဲ့ဆိုတော့အရာတိတ်မလင်းပြီးတော့အရာကလုံးဝချက်ချင်းကျူနေမုန်းတဲ့လိုဖြစ်သွားမှာဖြစ်တယ်။ဒါပဲလားဆိုတော့ကောင်းကင်ဆိုတဲ့ကောင်းကင်နိုင်ငံတော်ကဒီမြေပေါ်မှာတည်လာမှာဖြစ်တယ်။မြစ်တာအလင်းနိုင်ငံဖြစ်တယ်သူဒီပွဲထားတော့ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ခွန်အားပေးခြင်းနဲ့လာမယ့်ပတ်တာနဲ့စပြီးတော့ဒီလိုတည်တည်ခံကြတဲ့ဝေငှကြမှာဖြစ်ပါတယ်လို့အာမင်ခေတ္တရတဲ့ဆရာရှင်တော်တို့ပြပါစေ။